အဲ့တော့ဆရာတို့နက်ခတ်ပင်တဲ့အပိုင်းမှာရှိတယ်နက်ခတ်ပင်ကဖြစ်ပွားမဲ့ယောဂါတွေကိုဘယ်အသက်အရွယ်မှာဖြစ်မဲ့ဆိုတာသူကပြောတဲ့ဟိုစနစ်ရှိတယ်ဒီကျွန်းနေရာမကောင်းတဲ့အမှတ်သားတွေပေါ့မကောင်းတဲ့အမှတ်သားတွေကနှလုံးလမ်းကြောင်းကြာလာတဲ့ခါကျသူကဘာလဲနှလုံးယောဂါဖြစ်တော့တာပဲဒါကြောင့်ကျောင်းမိတ်ကောင်းချင်တော့ဆရာတို့ကပြောတာကတော့အချိန်မှန်မှန်အချိန်မှန်မှန်စပါဒါအကောင်းဆုံးပဲเนาะဆရာတို့ကအသက်လမ်းကြောင်းနဲ့အသက်လမ်းကြောင်းကเนาะဆရာတို့ကပုံစံအမျိုးမျိုးရှိတယ်ကျွန်းနေပါတယ်အသက်လမ်းကြောင်းမှာကျွန်းနေပါလာပြီဆိုရှင်ကျွန်းပါတဲ့နှစ်တည်းမှာယောဂါတူဖြစ်မယ်အဲယောဂါဖြစ်မယ်အဲ့တော့ဒီအသက်လမ်းကြောင်းမှာကျွန်းပါဆိုရှင်နှစ်ချက်ပြောလို့ရတယ်ဘယ်အချိန်မှာမင်းဘာယောဂါဖြစ်မယ်အကျွန်းလေးကြတဲ့အသက်ပိုင်းချဆိုတာရှိတယ်အဲ့ဒါလေးကတွေ့လို့ရတယ်ဆရာတို့ကကျော်ပေါ်အသက်လမ်းကြောင်းကကျိုးလေးလို့ပေါ့နော်ကျိုးလေးလို့လိမ့်ပြီးတော့လာတယ်အဝါရောင်လေးတန်းတယ်ဒါဆိုရင်သူ့မှာအဆိုင်မကောင်းတော့ဘူးအဆိုင်မကောင်းတော့ဘူးဆရာကျိုးရဲ့လိမ့်နေဆိုတော့ငကိုတဲ့သူဒါညံ့မယ်လို့ပြောထားတယ်အဲ့တော့ဆရာတို့ကသူ့ရဲ့အသက်လမ်းကြောင်းကလည်းဝါပြီဆိုရင်တေချာပေါ့ကြားမှယူညံ့မယ်ဒါကြောင့်ဆရာတို့ကအစားသူတို့ကြပိုဆိုးတယ်လေသူတို့ကအဆိုင်သမားဆိုအဆိုင်ပျော့ပျော့စားအချိန်မှန်စာသူကနည်းနည်းလေးအချိန်လင့်တာနဲ့အဆိုင်ပြတ်တာရှိတာအဲ့တော့ဆရာတို့ကဒီအသက်လမ်းကြောင်းကအသက်လမ်းကြောင်းနဲ့ဒီကျမိုင်လမ်းကြောင်းကဒီထဲမှာ main ဖြစ်သွားပြီနောက် main ကတော့လက်ကောက်ရစ်တူပေါ့ဒီသုံးချက်ကအရေးကြီးသွားပြီလောအပြင်ပေါ်မှာကြည့်လိုက်တဲ့နှလုံးလမ်းကြောင်းပေါ့ဒီနှလုံးလမ်းမှာကျွန်းလေးပါလာလို့ရှိရင်အဲ့ဒါနှလုံးယောဂဖြစ်မှာဒါကြောင့်ဆရာတို့ကနှလုံးလမ်းကြောင်းမှာကျွန်းခံနေတယ်လို့ပြောတယ်နှလုံးလမ်းကြောင်းမှာကျွန်းခံနေတယ်လို့ပြောတယ်အဲ့ဒါအသေးကွဲမှာလားနှလုံးယောဂရမှာလားအဲ့ဆရာတို့ကဒီလိုနှစ်မျိုးတည်းကတစ်မျိုးစစ်ထုတ်ပြီးတော့ဟောရတာအဲ့တော့စစ်ထုတ်ပြီးတော့ဟောပါဒါကနှလုံးသားကိစ္စဒါကတော့ယောဂကိစ္စဒီကျွန်းနေရမကောင်းတဲ့အမှတ်သားတွေပေါ့မကောင်းတဲ့အမှတ်သားတွေကနှလုံးလမ်းကြောင်းကိုကြာလာတဲ့ခါကျသူကဘာလဲနှလုံးယောဂဖြစ်တော့တာပဲအဲ့တော့ဆရာတို့နက်ခတ်ပင်တဲ့အပိုင်းမှာရှိတယ်နက်ခတ်ပင်ကဖြစ်ပွားမဲ့ယောဂတွေကိုဘယ်အသက်အရွယ်မှာဖြစ်မဲ့ဆိုတာသူကပြောတဲ့ဟိုစနစ်ရှိတယ်ဒါပေမဲ့တေတာကြတော့တီတာကြတော့သူကဟိုကပေါ့နော်တီတာကြတော့ယောဂတမျိုးသူကတင်းမဲ့ယောဂဆိုတာလက်ဝါးပြင်မှာရှိပြီးသားတင်းမဲ့ယောဂဒါမှမဟုတ်ရှင်ကုသရပျောက်ခင်းတဲ့ယောဂတုံးမလဲထာဝရရှိနေတဲ့ယောဂဆိုပြီးတော့ရှိတယ်အဲ့တော့တချို့ဆိုရင်တခြားယောဂခံစားနေရတခြားယောဂခံစားနေမှာနောက်ကြတည်ဆုံးတဲ့ခါကျအဲ့ယောဂမျိုးနှလုံးယောဂကြောင့်ဟောဟိုအဲ့လိုဖြစ်တယ်ပေါ့နော်ယောဂတွေကဘာယောဂတချို့လဲဘာယောဂတော့တည်ဆုံးနေဆိုတော့ကောက်ချက်ချရတာစိတ်ယုံကကောက်ချက်ချရတာဘာယောဂါကြောင့်ဆိုတော့ကောက်ချက်ချရကြတယ်စိတ်ယုံကလည်းခွဲစိတ်ပြီးတော့မှသူအဖြေထုတ်ပေးတာเนาะသူကအဲ့မှာသူလည်းတေချာယောဂါရှာဖွေပြီးတော့တော့အဖြေထုတ်ပေးတာပဲဒါကတစ်လုံးကြောင့်တချို့ကနှလုံးယောဂါရှိနေတယ်နှလုံးကိုအခြေခံပြီးတော့ဘာဖြစ်တာလဲဆိုရှင်တွေးလို့ဖြစ်တာတွေးလို့ကလည်းနှစ်မျိုးရှိတာပေါ့เนาะဆရာတို့လက္ခဏာကြည့်လို့ရှင်နှလုံးလမ်းကြောင်းကနေတော့ကျလာတဲ့အရာလေးကနှလုံးလမ်းကြောင်းကျလာတဲ့အရာလေးကအသက်လမ်းကြောင်းကလာထိနေနှလုံးယောဂါဖြစ်မယ်ဒီလိုလေးဆိုထားတာဟုတ်ဒါကြောင့်လမ်းကြောင်းလေးကြမကြကိုကတော့မသိဘူးပေါ့ဟုတ်လားတော့ကိုခံစားနေတာကတွေ့လို့ခံစားနေရတယ်ဒါပေမဲ့ဒီလမ်းကြောင်းလေးဒီအောက်ကိုကြတာကြနှလုံးဖြစ်မှလို့ပြောတယ်ဒါကြောင့်တည်ဆုံးတဲ့အချိန်မှာနှလုံးဒါကြောင့်ဟိုဘောဆရာတို့ KP နက်ခပ်ပြီးတဲ့စနစ်မှာလည်းဖြစ်ပွားမဲ့ယောဂါနဲ့တည်ဆုံးမဲ့ယောဂါတော့ခွဲထားပြီးသားပါဒါကြောင့်လက်သေးတွေကိုကြည့်တဲ့ခါမှာလက်သေးတွေကဆရာတို့ကပါလဲဆိုပန်းရောင်လေးတန်းနေရပဲနောက်တော့လာချမ်းပေါ့ဆရာတို့လက်မပေါ်မှာလာချမ်းရှိတယ်သောအသက်ကြီးပြီ68ရောက်ပြီဒီဘောမှာလာချမ်းမရှိတော့ဘူးနောက်ပြတ်တောင်းလိုက်မြင်းနေတောင်းလိုက်မြင်းနေကလည်းသူကဗာလဲဆိုရှင်အောင်ကျော်စနစ်တွေကိုသူကပြောတာဒါကြောင့်အသက်ကြီးလာလို့ရှင်လူတွေအောင်ကျော်တွေဟောပို့ပြီးတော့သူကပြဿနာဖြစ်လာတာနောက်ဒီအောင်ကျော်စနစ်တွေဒီမှာဆိုရှင်ဆရာတို့ဒီဘက်မှာတောက်ကြကြူကိုတောက်ကြကိုဆရာတို့ဆိုတော့ကန့်လက်ပြတ်မြင်းနေများလာပြီကြန့်ခတ်မှုနည်းတယ်လို့ဆိုထားပြီအသက်ကြီးတော့ကြန့်ခတ်မှုနည်းပြီအဲ့တော့မှာကန့်လက်ပြတ်မြင်းနေတာတအားကြီးနဲ့ဆိုင်နေဆိုရှင်သူကအောင်ကျော်စနစ်ကိုသူကတွားတာပဲဒီပေါ်မှာဖြစ်တာကြတော့ကြော်ယိုးတွေမှာရှိတဲ့အောင်ကျော်ကျောနံပါတ်2 9နဲ့6မှာသူကပြဿနာဖြစ်တယ်ပဲ9 6မှာပြဿနာဖြစ်တယ်ဒါမှမဟုတ်ရှင်ကျော်ယိုးဒါပြင်မှာကျော်ယိုးကြီးပေါ့တော့ကျော်ယိုးထဲမှာရှိတဲ့တစ်ခုနဲ့တစ်ခုကြားထဲမှာရှိတဲ့ဝါရှာဖျားလေးတွေကျွန့်သွားတတ်တယ်ဒါကတော့ယောဂမဟုတ်ဘူးပေါ့ဒီဟာကတော့နောက်ဆုံးကြတော့သူကကျော်ယိုးစနစ်ကနေတော့ဒီကျော်ယိုးဆိုတာအောက်ကိုတွားရင်းနဲ့ဆရာတို့တင်ပစုံရောက်သွားတယ်နောက်အဲ့တင်ပစုံကခါကိုသူကထိခိုက်တယ်ဒါကြောင့်ဒီဒါတော့အောင်ကျော်စနစ်တွေကအရေးကြီးတာပေါ့နော်ဆရာတို့ဒီဟိုပေါ့နော်ဆရာတို့ကခေါင်းထဲမှာရှိတယ်ပေါ့ဘိုးနှပ်ကျော်ဆိုတာရှိတယ်ဘိုးနှပ်ကျော်ကဘယ်တော့စီစဉ်ရလဲဆိုရှင်ဒီဟိုခါးထဲနေစီစဉ်တာတော့ဒီခဏခက်ပြန်ကြည့်လို့ရှင်အဲ့အောင်စောစနစ်ကတော်တော်အရေးကြီးတာကိုဆရာတို့တွေ့ရတယ်အောင်ကျော်တွေပေါ့နော်အ
အဲ့ဒါတွေကအောင်ကျော်စနစ်ကတော့ဆရာတို့က strategy ပေါ့နော်ရှော့ချဖို့လွတ်တယ်ဒါဥကောင်းလမ်းကြောင်းပြောနှလုံးလမ်းကြောင်းတခါလေးကပူးနေတယ်ဥကောင်းလမ်းကြောင်းနှလုံးလမ်းကြောင်းပူးနေတယ်ဒါဒါသူကချိတတ်တယ်နှလုံးလမ်းကြောင်းတိတတ်နေရမှာဥကောင်းလမ်းကြောင်းတိရမှာအဲ့ဒါကိုပူးနေတယ်အဲ့ကျွန်းလေးတွေပါမယ်ဆိုလို့ရှင်လေသူကဘာလဲဆိုရှင်သူဒီအောင်ကျော်ယောဂတွေသူကဖြစ်တော်တာပဲဒီဥကောင်းလမ်းကြောင်းပေါ်မှာကျွန်းနေပါလို့ရှင်အောင်ကျော်ဖြစ်တော်တာပဲအောင်ကျော်နဲ့ပတ်သက်တဲ့ဟိုအနေထားဖြစ်တော့ဒါပေမဲ့ဥကောင်းလမ်းကြောင်းเนี่ยเจเจကြီးဖြစ်လို့ရှင်လဲအောင်ကျော်ပဲဆိုတော့ဒီဥကောင်းလမ်းကြောင်းကခုနလူဆရာတို့ကသေးနဲ့ထင်ရှားအယောင်တောက်အဖြတ်မှတ်ကင်းတည်တည်နဲ့ထင်ရှားရှားရှိမှကောင်းတာသူတို့ကြဥကောင်းလမ်းကြောင်းဟွာလေးမှာတော့နည်းနည်းလေးဟိုပေါ့ထူးနေတယ်ပေါ့ထူးနေတယ်ဆိုလို့ရှင်တော့တိတ်တော့အဆင်မပြေဘူးပေါ့နော်ဒီကျိုးနေပေါ့ကျိုးတဲ့တိတ်အရေးကြီးတာနော်ကျိုးနေကအတက်လမ်းကြောင်းပေါ်မှာပါလဲမကောင်းဘူးနောက်တော့ဘယ်လမ်းကြောင်းပေါ်မှာပါကန်လမ်းကြောင်းပါလို့ရှင်တော့ကန့်ခီသွားပြီလို့ဆိုတာဘူးနောက်တော့ဆရာတို့အတက်လမ်းကြောင်းထွက်လာတဲ့ဝိပြန်ယောဂတွေပါတယ်ရှိတတ်တာပေါ့နော်အတက်လမ်းကြောင်းတွေတော့လာတဲ့လမ်းကြောင်းတွေကကျွန်းနေနဲ့နော်ရှိနေလို့ရှိရင်ဝိပြန်ယောဂတွေဖြစ်တာရဲ့အတက်ကြီးပိုင်းမှာကျွန်းပါလိုက်ဆိုရင်ကြမ်းမရညံ့သွားပြီဒါကြောင့်အတက်လမ်းကြောင်းအဖျားမှာအခုတက်လိုင်းပေါ်မှာတချို့တစ်ခါလေးရေးတယ်ကြာဘူးကြီးတဲ့အဲ့ဒါကြာဘူးမဟုတ်ဘူးကျွန်းလို့အကြာဘူးပိုင်ကောင်းတယ်မကောင်းဘူးဒါပေမဲ့အတက်ကြီးလို့ရှိရင်လို့ပတ်စံစုဆောင်းထားလို့ရှိရင်တော့မှမင်းဘာလို့ဖြစ်မလဲဆိုရှင်ဆရာတို့ဟောရတယ်အဲ့အရွယ်မှာစူဆောင်းအဲ့ကျွန်းကြီးကတော့ပြောင်းမှာမဟုတ်ဘူးဘယ်ဘက်မှာပေါ်နေပြီဆိုရှင်ကျမရိုးဂူးဆိုင်ဖို့လူအပ်လာပြီလို့ပြောတာဒီမှာဆိုရှင်အိတ်စားအိတ်တန်နဲ့စားတာလေးကိုပြင်လိုက်လို့ရှင်သူကအဆင်ပြေသွားတယ်ဥပမာဆိုမတည့်တာမစားတော့နဲ့ပေါ့ဆရာတို့ကပြင်လို့မရတဲ့လမ်းကြောင်းကဘာလမ်းကြောင်းမရှိလို့ဆိုရင်ဟောပေါ့နော်ကန်လမ်းကြောင်းရှိတယ်ကန်လမ်းကြောင်းကပါလာလို့ရှင်ပြုတ်ပြင်လို့မရဘူးနောက်တော့အတက်လမ်းကြောင်းပြုတ်ပြင်းလို့မရဘူးဒီနှစ်ကြောင်းကလိုကန်လန်းကြောင်းရဲ့အောင်မင်းလန်းကြောင်းရဲ့အသက်လန်းကြောင်းရဲ့ဒီသုံးကြောင်းကတော့ပြုတ်ပြင်းလို့မရဘူးကျန်လန်းကြောင်းတွေကပြုတ်ပြင်းလို့ရတယ်ပြုတ်ပြင်းလို့ရဒါပေမဲ့အသက်လန်းကြောင်းပြုတ်အသက်ကတခါလဲတတ်မှတ်ပြီးတာအသက်80ပဲနေရမယ်ဆိုရင်80ပဲ80တဲ့သူကကြော်ပြောနေထိုင်ခွင့်မရှိဘူးဒါကဘာလဲဆိုမွေးကလေးကမှတ်တမ်းတင်ထားတာတော့အသက်လန်းကြောင်းကအရင်ရေးကြည့်တယ်နောက်တော့သူကကန်လန်းကြောင်းဆိုကုသကံနဲ့ပတ်သက်တဲ့လန်းကြောင်းကကပြတ်တောက်နေတယ်လုံးဝပြတ်တောက်နေတယ်ပေါ့နော်အညွတ်အညူလေးတမှာဆရာတို့တွေ့ပြတ်တောက်တာအမျိုးမျိုးရှိတယ်ဘယ်လိုရှိလဲဆိုရှင်ဒုံးတိတိလေးနဲ့ပြတ်နေတာရှိတယ်တခါလေးဓာတ်နဲ့ခုတ်တလူပြတ်နေတာမျိုးရှိတယ်တချို့ကအချွန်လေးနဲ့ပြတ်နေတာမျိုးအဲအချွန်လေးနဲ့ပြတ်နေတာမျိုးတွေ့လို့တော့မင်းလက်လေးကိုနေတိုင်းကြည့်အဲလက်ကလေးကိုကြည့်ပြီးတော့မင်းဒီကန်လန်းချောင်းလေးအထက်ကိုတက်ပါစေချောင်းမင်းနေ့စဉ်ဘာလို့မလဲဆိုရှင်ဟောပေါ့မှုတွင်းတယ်ပေါ့ဟောပေါ့ auto subjection လုပ်တယ်လို့ခေါ်တယ်ပေါ့အဲ့လို subjection လုပ်ပြီးအဲ့ဒါဆိုလို့ရှိရင်အဲ့ဒါလေးကပေါ်လာဗလားမပေါ်ဗလားလားမင်းစောင့်ကြည့်နောက်တစ်ခေါက်ငါးစုလာခဲ့ကြည့်လိုက်အဲဆရာတို့ကတိုင်ထားပြီးတော့ထားတယ်အဲ့အညွန်လေးကတက်နေဆက်တက်တယ်ဆိုတော့အော်ဘာမှဖြစ်တော့ဒါပေမဲ့တုံးသွားပြီဆိုရင်ခုနကတုံးတိတိဖြစ်တယ်ဒုံးတိတိဖြစ်တယ်ဒါမှလို့ရှိရင်ဓာတ်တစ်ချောင်းနဲ့ခုတ်ဖြတ်ထားတယ်လို့ပေါ့နော်ပြတ်တောက်နေတယ်ဆိုရင်တော့အညွန်မထွက်နိုင်တော့ဘူးအဲ့ဒါလေးတော့တိထားဖို့အရေးကြီးတာပေါ့နောက်တစ်ပိုင်းကျတော့ဆရာတို့ရဲ့ဒီကံကြမ္မာရဲ့အကြောင်းတော့ပြောเนาะပြောပြခြင်းနဲ့ပေါ့เนาะကံဒီရဲ့အကြောင်းပဲပြောပြခြင်းပါကံဒီရဲ့စံပြပုံပေါ့စံပြပုံကိုပြောပြခြင်းပါ